ရှင်ကော့ချ်ကွန်းကဂျူဆိုပါတယ်ကျွန်မနာမည်ကတော့မတွေ့ပါ Crown Cake House and Floral Service ရဲ့ owner ပါဒီနေ့ကော့ချ်ကွန်းကနေပြီးတော့ Oreo Cookie Cake ပြုလုပ်ပုံစဉ်စဉ်ကိုတင်ဆက်ပေးတော့ပါမယ်ကျွန်မနဲ့အတူဆောင်ရွက်ချစ်ချူပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ် Oreo Cookie Cake တစ်ခုပြုလုပ်ရရင်ပါဝင်တဲ့ပစ္စည်းတွေကတော့ Cake Jung Mano C တကြား Oreo Cookie Vanilla အစက်နဲ့ကျုပ်အကနဲ့အနှစ်တို့လိုအပ်ပါတယ်။ပမာဆုံးအဆင့်အနေနဲ့ကျုပ်အနှစ်နဲ့အကြားနဲ့ကိုမှုပါမယ်။ကျုပ်နှစ်ကလေးကအခုလိုအဖြူရောင်လေးရပြီဆိုလို့ရှိရင်စီစားထည့်ပါမယ်စီထည့်ပြီးသွားလို့ရှိရင်နွားနုံလေးထည့်ပြီးတော့မှွေပါမယ်Oreo cookie နဲ့ vanilla အဆင့်ထည့်ပြီးသွားလို့ရှိရင် cake jung ကိုနည်းနည်းချင်းစီဖတ်ထည့်ပါမယ်ကိုဒုတိယအဆင့်အနေနဲ့ကျဲဥအကာကိုကျဲဥပွားစေတကြားကိုအသုံးပြုပြီးတော့ဆက်နပ်မှွေပါမယ်ကာမွေရာရပြီဆိုလို့ရှိရင်ခုနကျုံနဲ့ကွကီးမွေရာတဲ့အထက်ကိုကျဲဥကိုအကာကို3ကာခွဲပြီးတော့ထည့်ပါမယ်စီစဆက်ကိုအတင်းထည့်ထားတဲ့မိုးပုတ်တဲ့ခွက်တွေကိုထည့်ပါမယ်တတိယအဆင့်အနေနဲ့အပူချိန်190ဒီဂရီဆဲဆီယံအပူပေးထားတဲ့အိုဗန်ထဲကိုမိုးပုတ်တဲ့ဘန်ကိုထည့်ပါမယ်ဆိုရင်
ခုကိမ့်မုတ်လေးရပြီဆိုတော့ decoration စင်တဲ့အခါမှာလိုတဲ့ပစ္စည်းကိုပြောပါမယ်။ Oreo cookie cream cheese Oreo cookie အမုတ် chocolate topping cream လိုလိုအပ်ပါတယ်။ခရင်ရပြီဆိုတော့ကိမုတ်ပေါ်မှာခရင်ပတ်ပါမယ那个就是那两个，大家刚刚说嘛。ဒါချေခံစိုးစိမ်းမပါအရသာရှိတဲ့ Oreo cookie cake လေးရပါပြီရှင်။နောက်ထပ်လည်းအရသာရှိတဲ့ကိမုတ်ပြုလုပ်နည်းလေးကို Coach Kun ကနေတက်ဆက်ပေးမှာမို့အားလုံးပဲစောင့်မျှော်ကြည့်ရှုကြပါအောင်ကျေးဇူးတင်ပါတယ်ရှင်။